Hello, 저는 맥킨시 바우. 두루 푸안하네. 저는 푸안하네. 두루 보게. 두루 푸안하네. 푸안비로 군하로 바람타 뱉고 지휘 위로 빈야디 뼈비 바람타 사이 어머야. 알로 푸안하오게 두가. 아마 저는 푸안하자로 저는 두가 루다 란생이네 푸안하오게. 이 그가 루다리 쇼란 도와야메 လမ်းစဉ်ဆိုတော့ကျွန်တော်တို့ကဖွင့်တာ။ကောင်းပြီအဲ့ဒီကမ္ဘာလူသားတွေရှောက်လမ်းသွားနေတာမက်လားလို့သူကမေးမယ်။မဟုတ်မက်တီဖိုတွေဆိုတာကျွန်တော်တို့ဘက်ကကြံ့ရင်ယူတာ။ကျွန်တော်တို့ကတော့ဒီမက်တီဖိုတွေကိုအဓိကမဟုတ်ဘူး။ဒါလူသားရှောက်လမ်းမဲ့လမ်းစဉ်ပဲ။အဲ့ဒီတန်းရှောက်လမ်းတာမက်ကဆိုလမ်းစဉ်ဟုတ်ဗျ။အဲ့ဒီမက်ကလမ်းစဉ်ကိုရှောက်နေရင်းနဲ့ငင်းငင်းရနေတာဖလား။
။သမာဓိဋ္ဌိကိုကျွန်တော်တို့ဒီတော်တော်လေးပြောရင်တော့မြင်တာပဲဗျာ။မြင်တာဆိုတော့အမှန်မြင်လို့ဖွင့်လို့ရှိရင်လေအမှားကြမမြင်ဘူးလားနဲ့ပြောစရာဖြစ်လာတယ်ဗျာ။အဲ့တော့သမာဓိဋ္ဌိဆိုတာလူသားမျက်လုံးနဲ့မြင်တာပဲဗျာ။အမြင်တဲ့အပေါ်မှာတဏ္ဍာကဘာလို့တတ်ထားလဲ။တဏ္ဍာဆိုတာအမှန်လို့ဖွင့်လို့ရအောင်ဟိုဘက်ကတကမိစ္ဆာမကင်ရလို့ရှစ်ပါးဆိုပြီးတော့ဟိုဒီလိုပြတာလည်းရှိတယ်ဗျ။အဲ့ဒါလို့ဒီနှစ်ခုရှင်ပြောရင်တော့သူကတဏ္ဍာလို့သူဖွင့်အောင်ပေါ့ဗျာ။ဘာလို့ဘလို့တဏ္ဍာကိုဘလို့ကောက်မလို့ဆိုဒီဘက်ကမှန်နေပေါ့။အဲဟိုကမှားတယ်ပေါ့အဲ့လိုမျိုးပဲဖွင့်အောင်ပေါ့ဗျာတချို့ကလည်းသံမာကိုကောင်းစွာအဲကောင်းစွာလို့ဖွင့်နေတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ကြတော့သံမာကိုကျွန်တော်အကြိုက်ဆုံးနဲ့ပြောရလို့ရှိရင်သံမာဆိုတာကတော့ကိုယ်တိုင်ပဲဗျာမြင်တာပေါ့ကိုယ်တိုင်မြင်တာသံမာဒိဋ္ဌိပေါ့သူများမြင်တာမဟုတ်ဘူးပေါ့ဗျာကိုယ်မြင်တာကိုယ်မြင်အဲ့ဒါကိုအာမြင်တာနဲ့ပြီးရောလားဆိုရင်ကျွန်တော်တို့ကဟုတ်ဓမ္မစကြမှာသောသောပိုင်းကဟောထားခဲ့တဲ့စကုကရဏီညာနာကရဏီနဲ့ပြန်ပြောတာပေါ့ဗျာမဟုတ်ဘူးမြင်တာနဲ့ပြီးတာမဟုတ်ဘူးဒီရိုးရိုးအမေပေးလိုက်တဲ့မျက်စိဘုဒ္ဓဝါဝါပြောတဲ့ဉာဏ်မျက်စိမျိုးမဟုတ်တော့ညာနာကရဏီဘုရားကထပ်ပါလိမ့်မယ်ညာနာကရဏီဆိုတာနားလေတဲ့အမြင်အမတ်တိမြင်မြင်နားလေတယ်နားလေတယ်ဆိုတာဒီဘုရားဘောပေါက်ပဲ။အဲဟိုပဲပြင်းနေတဲ့သဘောပေါက်တယ်နားလေတယ်။အဲတော့လောကကြီးရဲ့သတ်မှတ်ထားတဲ့မှားတယ်ဆိုတာတွေမှန်တယ်ဆိုတာတွေကောင်းတယ်ဆိုတာတွေဆိုးတယ်ဆိုတာတွေမိုက်တယ်ဆိုတာလိမ္မာတယ်ဆိုတာတွေအကုန်လုံးပေါ့ဒီကျွန်တော်တို့ဒီမျက်စိကမြင်တတ်တယ်။အဲမျက်စိလို့ပြောခြင်းအပြင်မျက်စိရဲ့အဖော်တွေကနားရှိတယ်ဗျာ။နားရှိတယ်လျှာရှိတယ်ကိုယ်ရှိတယ်နားလည်းကြားတတ်တာပဲ။ဟာကြားမှကြားတာလားမဟုတ်ဘူး။ဘောပေါက်ကစကုကရဏီညာနာကရဏီဒီဘက်ကတောတကရဏီညာနာကရဏီဒီလိုပဲသွားမှာဗျဒီမျက်စိနန်းနာလျှာကိုဆိုတာသူကဝင်ဆက်ကိုဗျဒါကိုကျွန်တော်တို့ကဆောင်းထားတာမလားဒါကိုဆောင်းထားတာဆိုတော့မျက်စိနဲ့မြင်နေမြင်မြင်တာမဟုတ်ဘူးညာနာကရဏီနားလည်းသဘောပေါက်မှုနဲ့မြင်နေမြင်တတ်တယ်ပေါ့ဗျမြင်တယ်တယ်မဟုတ်ဘဲနဲ့မြင်တတ်သွားတာပေါ့အဲ့ဒီမြင်တတ်တာသမ္မာဒိဋ္ဌိဘယ်လိုမြင်တတ်တာတော့ဆိုတော့ခုနဟိုထပ်ပြီးတော့ဒီကျွန်တော်တို့လူတွေနားလည်လို့ပြောရင်မြင်တတ်တယ်ဆိုတာနဲ့မြင်တာနဲ့မတူဘူးပေါ့ဗျမြင်တာကမြင်ုံပဲမြင်တယ်သူကမဝေခွဲနိုင်ဘူးပေါ့မြင်တတ်တယ်ဆိုတာကတော့ကျွန်တော်တို့လောကကြီးမှာဒီအလုံးနဲ့ကျွန်တော်တို့အဆင်ပြေအောင်လို့ပြောရင်လည်းရတယ်ပေါ့ဗျအဆင်ပြေအောင်ဒါမှမဟုတ်ဒီကောင်းတယ်ဆိုကောင်းတာဆိုတာတွေဆိုတာဆိုတာတွေကလွတ်အောင်เนาะကျွန်တော်တို့ဒီလိုမြင်တာပေါ့ဗျာအဲမြင်တဲ့အခါမှာလေးပဲတဲ့မင်းတို့ဘယ်လိုမြင်ရမှာတော့ဆိုတော့မရှိရှိရပယ်လာခဲ့တဲ့ကာမတုခံလေးကနူယောကနဲ့အတ္တကလံကိလမထာနူယောကဆိုတဲ့ကျွန်တော်တို့ဒီအာဒရမစ်ဘေကူအန်ဒါဘဘစ်စီတနာနတ်တွေတက်ပါဘူးဗျာအဲနောက်ပြီးတော့ဟိုဘက်ကျတော့ဘယ်လိုပြရလဲအဲဧတိခောဘိက္ခုဥဘောအံပိနုပကမ္မဒါဟုမသင်လာတော့နဲ့
အဲ့ဒီမတင်လာတဲ့လူတွေရဲ့အမြင်ပဲဒီအမြင်ကဒါတွေတင်လာရင်တော့ကမ္မဒိဋ္ဌိမဖြစ်ဘူးပြသူကဟောဆိုတော့ကမ္မတုခလိကနုယောကဆိုတဲ့ကျွန်တော်တို့ဒီကမ္မဂုဏ်နဲ့ပတ်သက်တာဒီအတ္တကိလမထနုယောကလို့ခေါ်တယ်ကျွန်တော်တို့ဒီခန္ဓာကိုယ်ပြမဉာဏ်စက်နှိမ့်ဆက်တာဒီဓာတ်ဒီကိုတင်လာရင်တော့ကမ္မဒိဋ္ဌိကဟိုကမကင်ရှိပါမှရှိတဲ့ကမ္မဒိဋ္ဌိကမဖြစ်နိုင်ဘူးအဲ့ဒါဒီမတင်လာတဲ့လူအတွက်ကိုကဗုဒ္ဓပြောနေတာလေမင်းတို့ဓာတ်ဒီမတင်လာတော့နေအရင်တော့ကျွန်တော်တို့ဒီဘယ်စဘကြီးတွေကဓာတ်ဒီပဲလှုပ်နေအောင်ပဲကွာဒီပုံမှာပဲလှုပ်နေတယ်ကာမလှုပ်အောင်လှုပ်တယ်အဲကာမလှုပ်ဖို့အတွက်မိမိခန္ဓာကိုယ်ပြမန်းအောင်မိမိခန္ဓာကိုယ်နွမ်းရည်နေအောင်လှုပ်နေတယ်သူကဘာဖြစ်လို့အဲ့လိုနွမ်းရည်နေအောင်လှုပ်တာတော့ကာမဂုဏ်ဘက်ကမသွောင်းအောင်လို့ဒီနှစ်ခုပဲလှုပ်နေဘုရားပြောတာအဲ့နှစ်ခုထားခဲ့တော့ဟိုကလမ်းအသက်ဟိုကလမ်းသက်ဖောက်တာမင်းတို့မရောက်ဘူးသေးဘူးနော်ရှည်ရှည်တော့လည်းဘယ်သူမှမဖောက်ပြဘူးဟိုကလမ်းသက်ဒီလမ်းအသက်ကိုရှောက်မှဖြစ်တဲ့အတွက်အဲ့ဒီနှစ်ခုကိုထားခဲ့တော့ဒါအဲ့ဒီနှစ်ခုထားခဲ့ပြီးတော့မြင်တဲ့ငါအမြင်တစ္ဆာကတိနဲ့အပိတံဗုဒ္ဓဘယ်လိုပဲသူကငါဖျားမြင်တာတဲ့ဘယ်လိုမြင်လဲဆိုစကုကရဏီညာနာကရဏီဒီလိုပဲအဲစကုကရဏီနဲ့ညာနာကရဏီရဲ့တမ္မာဒိဋ္ဌိမှလည်းမြင်ရမှာလေဆိုရင်တမ္မာဒိဋ္ဌိမှမြင်ရမှာဆိုတော့တမ္မာဒိဋ္ဌိကမြင်တတ်တာပဲဗျကောင်းတာကိုမြင်နေဆိုရင်လည်းမကောင်းတာတွေကြတော့မမြင်ဘူးလို့ဖြစ်နေပြန်ဟုတ်ဗျနော်မှန်တာမြင်နေဆိုလို့ရှိရင်လည်းမမှန်တာတွေကိုမမြင်ဘူးလို့ဖြစ်နေပြန်ဟုတ်အဲ့တော့ကျွန်တော်ပြောချင်တာတမ္မာဒိဋ္ဌိကကိုယ်တိုင်မြင်တာပဲဗျအဲ့မှာဗုဒ္ဓကြတော့ကုသလကုသလဇာဟံဒီလောကကြီးကသတ်မှတ်ထားတဲ့ကုသိုလ်အကုသိုလ်တွေကိုထားခဲ့ပြီးစွန့်ပြီးသွားပြီဗျာထားခဲ့ပြီးဆိုတော့ကျွန်တော်တို့ကကုသိုလ်ကိုပဲမြင်နေအကုသိုလ်တွေကိုတော့ထားခဲ့ရမယ်ဆိုရင်လည်းကုသလကုသလဇာဟံเนี่ยမကြိုက်တော့အဲ့ဒါကြောင့်မို့လို့တမတိတိဟာကိုယ်ရမြင်တဲ့အမြင်ပါပဲဘယ်လိုမြင်ရမလဲဆိုလို့ရှိရင်ကျွန်တော်တို့သောသောကကနပြောတဲ့သက္ကုကရဏီမျက်စိရမြင်တတ်မယ်အဲညာနာကရဏီနားလည်အောင်သဘောပေါက်အောင်မြင်ရမယ်ဆိုတာတွေကိုဒါတွေဥပဥပမေရတွေနဲ့ပြောနေရင်တော့အရှိကြီးပေါ့ဗျာတလုံးစီသွားကြဆိုကျွန်တော်တို့နော်အဲ့မှာကျွန်တော်တမာဒိဋ္ဌိကောက်ပြီဗျာတမာသင်္ကပ္ပကိုကျွန်တော်တို့ငယ်ငယ်လေးတွေကနားလည်လာတာကဒီတမာသင်္ကပ္ပဆိုတာကိုကြံ့စီခြင်းလို့ကျွန်တော်ကောင်းစွာကြံစီခြင်းလို့နားလဲတာပေါ့ဗျာအဲ့တော့ဒီသမ္မာသင်္ကပ္ပနဲ့ပတ်သက်လို့ဓမ္မစကြာကိုပြန်ကြည့်တဲ့အခါမှာသက္ကုကရဏီညာနာကရဏီမှာလဲကြံစီရမယ်ဆိုတာတွေကိုရှင်းဥစွာကြိုပြီးတော့ပြောထားတာမရှိဘူးဗျာเนาะထောက်ပြထားတာကြံစီရမယ်မင်းတို့ဘယ်လိုလုပ်ရမယ်လို့ပြောထားတာမရှိဘူးမရှိတဲ့အခါကျတော့ဒီသမ္မာသင်္ကပ္ပကိုကျွန်တော်ကဘသူအတွက်ဖြစ်ရမှာလဲဆိုတာကျွန်တော်ပြန်ကြည့်တာပေါ့အမသင်္ကပ္ပဘယ်အတွက်လဲဘသူအတွက်လဲဟုတ်လားခန္ဓာကိုယ်မှာရှိနေတဲ့ဘယ်အင်္ဂါအစိတ်အပိုင်းတွေရဲ့အတွက်လဲဆိုတော့သူကမျက်စိအတွက်နားအတွက်နှာအတွက်လျှာအတွက်ကိုယ်အတွက်ပဲဖြစ်ရမှာမလားတခြားအတွက်ကိုသမသင်္ကပ္ပဆိုလို့ရှိရင်မှားနေမှာပေါ့ကျွန်တော်ကနော်အဲ့တော့ဒီမျက်စိအတွက်နားအတွက်နှာအတွက်လျှာအတွက်ကိုယ်အတွက်ဆိုတော့သမသင်္ကပ္ပဟာကျွန်တော်တို့ဘာဖြစ်ရမလဲအမြင်ခံပစ္စည်းဖြစ်ရမှာဟုတ်ရဲ့သူကတမာဒိဋ္ဌိကမြင်တာဒါကမြင်စရာပေါ့ဗျာမြင်စရာပစ္စည်းဖြစ်ရမှာဆိုတော့တမာသင်္ကပ္ပကျွန်တော်ကဘယ်လိုဖွင့်လိုက်လဲဆိုတော့တမာသင်္ကပ္ပဆိုတာချိန်ရှားယခုရှိနေတဲ့ကဘာကြီးပါပဲလို့ကျွန်တော်ဒီလိုဖွင့်တာဟုတ်ဗျာအဲ့ဒီကဘာပေါ်မှာဘာတွေရှိလူတိုက်ဆံတပ်ပင်ဓာတ်တုလေးမျိုးရှိအဲ့ဒီလေးမျိုးကိုခွဲလိုက်လို့ရှိရင်တော့လူကိုလည်းခွဲမြင်ရမယ်၊သစ်ပင်ကိုလည်းခွဲမြင်ရမယ်၊တိရစ္ဆာန်ကိုလည်းခွဲမြင်ရမယ်ဆိုတော့အများကြီးကွဲသွားတာပေါ့ဗျ။တတုကိုလည်းခွဲမြင်ရမယ်ဆိုတော့လေ။အဲ့တော့အဲ့ဒါမြင်စရာပစ္စည်းတွေပဲ။ဟာ။အဲ့မြင်စရာပစ္စည်းတွေဘာလို့ဖို့။ဟောအလုပ်လုပ်ဖို့ပေါ့။အဲ့တော့မလားဆက်။ဒီကရကိုနေပါ။အဲ့တော့တမတင်ကပ်ပါဆိုတာ။ကမ္မသင်္ကပ္ပဆိုအလုံးလုံးဖို့ပေါ့ဗျာဆိုင်နော်အလုံးလုံးဖို့ဘာနဲ့လုံးလုံးမှလို့မျက်စိနဲ့အလုံးလုံးမယ်
နားနဲ့လှုပ်လှုပ်မယ်နှာနဲ့လှုပ်လှုပ်မယ်လျှာနဲ့လှုပ်လှုပ်မယ်ကိုယ်နဲ့လှုပ်လှုပ်မယ်ပေါ့ဗျာအဲ့ဒီအလှုပ်လှုပ်စရာတွေကဘာတွေလဲဆိုတော့ခုနပြောခဲ့တဲ့ဒီလူသက်ဆံသဘင်တတ်တူဒီအပေါ်မှာပဲဝေခွဲပြီးတော့ဒါလှုပ်ကြမှာပေါ့ဗျာဟာဘာဖြစ်လို့သမသင်္ကပ္ပကိုဒီအမြင်ကံပစ္စည်းအနေနဲ့လှုပ်ရမယ့်အရာတွေကိုမင်းစရာတွေကြားစရာတွေကိုဘာဖြစ်လို့ထောက်ပြရတာလဲဆိုရင်ဟိုဘက်မှာလှုပ်ဖို့တခါထပ်ပြပြန်မြတ်သီလပိုင်းမှာကြတော့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဒါကိုကျွန်တော်တို့ရိုးရိုးမြို့ဖလားအမြင်လေးနဲ့ဆိုရင်ကာယကံစီကံမနောကံပဲတဲ့နော်အဲကာယကံဘာလို့တဲ့ကာယကံလဲကာယကံဆိုတာကိုယ်နဲ့လှုပ်တဲ့အလုပ်တွေကိုကာယကံခေါ်တာဟုတ်ပဲစေနော်ဝစီကံဆိုတာရောဝါသမ္မာဝါစာဆိုတဲ့ဝစီကံဆိုတာရောနှုတ်နဲ့လှုပ်တဲ့အလုပ်တွေအတ္တမအာဇီဝသမ္မာအာဇီဝဆိုတာအစိမ့်နဲ့လှုပ်တဲ့အလုပ်တွေအစိမ့်နဲ့လှုပ်လို့ရသလားဆိုရင်တော့အစိမ့်နဲ့ပတ်သက်ပြီးတော့ပြောစရာတွေအများကြီးပေါ့ဗျအဲ့ဒါသမ္မာအာဇီဝကိုကျွန်တော်တို့ကဒီသီလတပန်းအမိနဲ့ကံနဲ့ကောက်လို့ရှိရင်မနောကံကောက်တယ်ဗျာနောက်ပြီးတော့ကျွန်တော်တို့ဒီသတ္ထိပညာအသက်နဲ့ပတ်သက်လာလို့ရှိရင်ဒီသတ္ထိပညာရက်ကိုတတ်နေတာဟာသမ္မာအာဇီဝလို့ကျွန်တော်ဒီလိုလဲကောက်တယ်ဗျာနောက်တစ်ခုကမနောကံဒီလူတို့ရဲ့မျက်နှာမှာပေါ်လွင်တတ်တဲ့အတွက်ဒီသမ္မာအာဇီဝကိုမျက်နှာနဲ့မျက်နှာသာဒီလိုလဲကောက်တယ်ကြည်ကြည်လင်လင်ပြတ်ပြတ်သားသားမျက်နှာအနေထားအမြဲတမ်းထားရှိနေတဲ့ဗုဒ္ဓမြတ်စွာဘုရားဆိုပြီးကျွန်တော်တို့ဂုံတင်ပြီးတော့ဒီဂုံတော်တွေအနေနဲ့ပွားတယ်ပေါ့ဗျာအဲ့ဒါဗုဒ္ဓကိုအဲ့ဗုဒ္ဓကြတော့ဗုဒ္ဓဆိုတာကတော့ဒီအမှားလို့ရှင်းနေအောင်ပြောရရင်တော့ဗုဒ္ဓဆိုတာအရာရာရဲ့အပေါ်မှာပေါ့ဗျာဒီနည်းပြောရလို့ရှိရင်တော့ဒီသစ္စာ၄ပါးနဲ့ထူးဆန်းအောင်ဖို့ကောင်းတဲ့တရားတွေရဲ့အပေါ်မှာနားလေသဘောပေါက်ပြီးတော့မိမိကိုယ်တိုင်လည်းသဘောပေါက်တယ်ဒီစကားကိုလည်းဟောပြောနေတယ်အဲ့လိုပုံကိုမျိုးကိုအဲ့ဒီလူဒီဂုံရှိတဲ့ပုံကိုကျွန်တော်ကဘုရားလို့ခေါ်တာဘုရားအဲ့ဒီမှာဗုဒ္ဓလို့ဖွင့်တာဘုရားဒီမှာဝန္ဒာကဒီမှာဝန္ဒာလည်းမြင်တဲ့အမြင်တွေကတည်တော့ပြောရဲအမြင်ရောဖရာနော်ကဖရာလို့မြင်နေနောက်ပြီးတော့ဒီဖရာထဲမှာသူတို့မြင်တာနဲ့ကျွန်တော်မြင်တာနဲ့ဘယ်လိုပေါ်နေလဲဆိုတော့သူတို့ကပါရမီတွေနဲ့ချဲ့ကြည့်တယ်ပါရမီတွေကိုမှတကယ်မရင်နိုင်မတွက်နိုင်ကြည့်အောင်ဒီထဲမှာချဲ့ကြည့်တယ်ကျွန်တော်တို့ကတော့ဒီပါရမီခန်းနေတာဗုဒ္ဓကဒီစိတ်နဲ့ပတ်သက်ပြီးတော့စိတ်အင်အားတွေပြည့်ဝလာအောင်လူအမျိုးမျိုးနဲ့တွေ့တဲ့အခါမှာအလုံးလူသားတွေနဲ့ kait ညီအောင်ဒီကျန်းကန်နေရဖြစ်ပေါ်လာတယ်လို့ကျွန်တော်တို့အဲ့လိုတွေ့တယ်ဗျာ။အဲ့တော့တော့ဒီလူသားတွေနဲ့ kait ညီလောင်လူသားရဲ့ချမ်းသာရေးလူသားရဲ့လွတ်မြောက်ရေးအဲလူသားရဲ့လွတ်လပ်ရေးကိုအဓိကမထားဘဲနဲ့သူတို့ကဒီအများရဲ့သူတို့ဘာသာရဲ့မြင်နေတဲ့အမြင်ကဒီပါရမီဟာတကယ်တကယ်ကြီးကိုပဲဟိုဖြစ်ရတဲ့ပါရမီကန်းကြီးပဲလို့သူအတင်ချေအတင်ချာတွေနဲ့ခွဲပြီးသူကဒီလိုမြင်တာဗျာအဲ့ဒါလည်းဖြစ်အဲ့ဗုဒ္ဓဆိုတာဖြစ်မလာဘူးလို့သူကမြင်တာဗျာကျွန်တော်တို့ကတော့ဗုဒ္ဓဟာဒီအဲ့ဒီသူပွင့်စဉ်ကစပြီးတော့ပွင့်စဉ်တော့သူရှေ့မှာလုပ်နေတဲ့ဒီပါမထတရားတွေများစွာရှိတယ်ဗျာယုံနံတရားတွေများစွာရှိတယ်အဲ့ဒီယုံနံတရားတွေလုပ်ကြည့်တဲ့အခါမှာအမှန်ဆိုတာသူမတွေ့ဘူးမတွေ့တဲ့အခါကျတော့မှသူကိုယ်တိုင်သူကသူကျွန်တော်အေးဆေးဆေးထိုင်ရင်းနဲ့ရှုမှတ်ပေါင်းများလိုက်တဲ့အခါမှာမက်ကင်ဆိုတဲ့လမ်းစဉ်ကိုသူပေါ်လာတယ်ဒီလူလမ်းစဉ်ကြီးဆိုတာပေါ်လာတယ်ကဘာကြီးပေါ်မှာဒီလူလမ်းစဉ်ကလွဲရင်တခြားငင်းငိုင်းလမ်းစဉ်ဆိုတာငင်းအေးတဲ့လမ်းစဉ်ဆိုတာမရှိဘူးဆိုပြီးသူကဒီလိုမြင်တာဟုတ်လားအဲ့လိုမြင်လာတော့အတူမြင်တဲ့အတိုင်းပဲလူသားတွေကိုပြောတာပဲသူ့မှာဟာငါမြင်တာဟုတ်မှဟုတ်ပါမလားဆိုတဲ့တန်တရားဟိုမျက်နှာပြက်သွားတဲ့အနေအထားမျိုးမရှိဘူးတထိန်ပညာလည်းအလုံးမတန်ကောင်းတယ်အဲဒါကြောင့်ဒီကျွန်တော်တို့မနောကံကိုကျွန်တော်တို့ကမနောကံလို့လည်းပြောတယ်အဲတထိန်ပညာလို့လည်းပြောတယ်မျက်နာတော့အနေထားကြည်လင်ရှင်ပြနေတာကိုလည်းပြောတယ်ပေါ့ဗျာ
ara tama asiwa lo jano lo pwan na au sai ya now tam da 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 tila bain paw ya now tama wa ya ma kaung mi a thaut de so da le be di gaba yi paw ma shi da le be a thaut ma au sai ya ara jao tama wa ya ma so da le be di tama ten ka ba ya a paw ma be a thaut ma be now tama tati so da le be di gaba yi paw ma shi da dui ko beအမှားရနေရမယ်အဒီပေါ်မှာပဲလို့ကြားနေရမယ်အဲ့ဒါအဲ့ဒါလည်းဘောပေါက်ပါဘူးအဲ့လိုဖွင့်တာပဲနော်နောက်တော့နောက်ဆုံးတစ်ချက်လေးကြံသေးတယ်ဗျနောက်တမာတိတမာတိဆိုတာအမြဲတမ်းနောက်ကျောင်းမပြန်တော့ပဲနေပေါ့ဗျမိမိသိထားတဲ့အတိုင်းမိမိနားလည်းသဘောပေါက်ထားတဲ့အတိုင်းဖြစ်နေအောင်ပေါ့ဗျအဲ့ဒီသဘောပေါက်ထားတဲ့အတိုင်းကိုဖြစ်နေအောင်နေတတ်တာပေါ့နေတတ်သွားပြီအဲ့ဒီတိုင်းကိုဖြစ်နေပြီဆိုတာသမာဓိပဲကအဲ့ဒီတိုင်းမဖြစ်သေးဘူးပြန်လွင်နေတယ်ဆိုလို့ချင်းဒီကျွန်တော်တို့မဂ္ဂင်၈ပါးမှာပါတဲ့သမာဓိရမဖြစ်သေးဘူးပေါ့ဗျာအဲကျွန်တော်တို့ဖွင့်တာကတော့အဲ့လိုပဲဒီထဲမှာအထူးစမ်းဆုံးကတော့ကျွန်တော်လည်းအတော်ကြီးစဉ်းစားပါတယ်သမာသင်္ကပ္ပဆိုတာတော့ဘယ်ဘာသာမှမဖွင့်ဘူးဘယ်ကဘာကြီးမှလည်းဘယ်လူသားမှဘယ်ပုဂ္ဂိုလ်မှဒီသမာသင်္ကပ္ပနဲ့ပတ်သက်ပြီးတော့ဒီကဘာကြီးကိုဖွင့်လာတော့မရှိခဲ့ဘူးမရှိပါမယ်လို့လူသားနဲ့ကိုက်ညီအောင်ရှေ့နောက်လဲညီအောင်ပေါ့ဗျာဖွင့်ရမယ်ဆိုရင်တော့သမာသင်္ကပ္ပဟာဒီလိုဖွင့်မှာပဲတင့်တော်မယ်ဘုရားတရားတွေဟာကိုကိုကကကာရဲဟိုလူတွေနားမလည်နိုင်လောက်တဲ့အရာကြီးဖြစ်ပြီးတော့ကြံစီတွေးတော်တွေးခေါ်နေရတဲ့အရာကြီးတော့မဟုတ်ဘူးလို့ကျွန်တော်ဒီလိုမြင်တာပေါ့ဗျာဟိုသောသောပိုင်းကပြောခဲ့တဲ့အတိုင်းပေါ့ဗျာကျန်စီတွေးခေါ်ပြီးတော့နေတဲ့မင်းတို့ကျန်စီနေတာတွေဟာလားအဲ့ဒါတွေလည်းထားခဲ့တော့မင်းတို့အဲ့ဒီအလုပ်တွေကိုစွန့်လွတ်ပြီးသားလူတွေနားလည်ဖို့ဆိုတော့အဲ့ဒီစွန့်လွတ်ပြီးသားလူတွေကဘာဘယ်သူတွေတော့ဆိုရင်ကျွန်တော်တို့ကဒီတန်းမှာပုထုဇဉ်နဲ့အရိယာနှစ်မျိုးပဲခွဲမှာပေါ့ဗျာအဲ့ဒီလူသားတွေကအရိယာတွေပေါ့အရိယာဆိုတာဘာတွေတော့ဆိုဖြူစင်နေတဲ့ပုဂ္ဂိုလ်တွေစင်ကြယ်နေတဲ့ပုဂ္ဂိုလ်တွေဘယ်ဟန်နဲ့စင်ကြယ်တာတော့ဆိုတော့အဲ့ဒီကမ္မတုခန္ဓာကနေယောဂအတ္တကိလမထနေယောဂအစရှိတဲ့ဒီလိုကျွန်တော်တို့အဲလူသားပေါ်မှာဝင်ဖြစ်အောင်ဖိထားတဲ့ဝင်နေပေါ့အဲ့ဒါတွေကနေလွတ်ပြီးတော့နေတဲ့ဖြူစင်နဲ့ပြောင်းစင်နဲ့လူသားတရားပေါ့ဟာလို့ဆိုအရိယလူသားကပုထုဇဉ်လူသားနဲ့ကြတော့ဘာကွာလို့လဲသူလည်းသမင်းစားတာပဲကိုလည်းဒါသမင်းစားတာချင်းလည်းတူတူဖြစ်မှာပဲရေတောက်တာချင်းလည်းတူတူဖြစ်မယ်ဟုတ်လားအဲ့တော့လူသားတွေလှုပ်ထာနေရတာတူတူဖြစ်မယ်။ဘာကြီးကွဲနေအောင်ဆိုခုနပြောတဲ့ကျွန်တော်စိတ်အစဉ်လေးမှာသွားပြီးတော့ဗုဒ္ဓရဲ့တရားတွေဟာသူကဗုဒ္ဓရဲ့ဒသနတွေဟာအဓိကကတော့စိတ်ကိုပြုပြင်ပေးတာဘူးဗျ။စိတ်ကိုပြုပြင်ပေးတဲ့တရားတွေစိတ်ကိုပြုပြင်ပေးလိုက်တာနဲ့ရုပ်ကိုလည်းပြုပြင်ပြီးသားဖြစ်သွားတယ်လို့ပြောလို့ရတာပေါ့ဗျာ။အဲ့တော့ဗုဒ္ဓတရားတွေလည်းဒီလိုဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကဒီဘုသူဇင်လကိုကိုကိုဘယ်တော့မှမချင်တော့ပါဘူးချင်နေရင်လည်းဒီတရားတွေလည်းစားဖို့မကောင်းတော့ဘူးဗျာကျွန်တော်တို့ကကိုယ့်အကူကိုကိုကိုအရိယလူသားလို့ကျွန်တော်တို့သတ်မှတ်ပြီးတော့နေပါတယ်အရိယဆိုတာဘယ်ကဆင်းသက်လာတယ်အဲအရိယပါတော့အရိယဆိုတာတော့ကတလာသက်ကတလာသံသကရိလာကျွန်တော်တို့အခုဒီဓမ္မစကြာအရဆိုရင်အရိယဆိုတာပါဠိစကားပဲဗျာကြံတဲ့သူဆင်းသက်လာတဲ့တမန်ကြောင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အရင်းလူမျိုးတွေဆင်းသက်လာတဲ့လူပါတို့ဒီလိုလေးပဲတမန်ကြောင်းနေနေတွေ့ဘူးတယ်ပေါ့ဗျာကျွန်တော်တို့ရိုးရိုးလေးဓမ္မစကြာမှာပါတဲ့တန်းဆိုအရိယဆိုတာပျောင်စင်နဲ့ဖြူစင်နဲ့စင်ကြယ်တဲ့လူသားအဲ့ဒီလူသားဟာဘယ်လိုနေတော့လူတွေလိုပဲနေတယ်အများလူသားတွေနေတဲ့အတိုင်းပဲနေတယ်ဟာအကုသိုလ်သမားတွေနေရောတူလို့လားဟာအကုသိုလ်သမားတွေတူတာမတူတာဘေးချိန်တာသူတို့လိုပဲထမင်းစားတာပဲသူတို့လိုပဲရေတောက်တာပဲသူတို့အဲမှာပဲနေတာပဲအဲ့တော့သူအကုသိုလ်ကောင်းကြီးဖြစ်မသွားဘူးလားဆိုဖြစ်ဘူးဗျာအဲ့လိုဆိုရင်မင်းတို့ကဒါဆိုရင်အကုသိုလ်သမားတွေကိုဖယ်ထားပြီးတော့အကုသိုလ်ကောင်းကြီးဖြစ်နေတာလားကုသိုလ်အုပ်စုနဲ့ရောနာလားဆိုဒီလိုလည်းမဟုတ်ဘူးဗျာသာသနာ့လေးသွားတာပေါ့သူကသူပဲအာရိယဆိုတော့ဟုတ်ကဲ့အာရိယဆိုတော့အဲ့ဒီကအဲ့ဘတ်တမန်ကျောင်းအဲဟုတ်တယ်ဟုတ်တယ်တမန်ကျောင်းရတော့အဲဒီနားလေးမှာကျွန်တော်ပြီးတက်လာမယ်ဆိုရင်
တမိုင်းကြောင့်ရတာအဲ့လိုကြားဘူးတယ်ဗျ။အဲ့လိုကြားဘူးပြီးတော့ကျွန်တော်တို့ကဒီနားမှာအရိယာနဲ့ပုထုဇဏခွဲခြင်းလို့ဒီကြောင်းလေးကိုပြောတာပေါ့ဗျာ။ပြောတော့ကျွန်တော်တို့ရဲ့ဒီမက်ကင်ရှစ်ပါမှာနားလည်ပြီးတော့ရှောက်လန်းနေတာကတော့ဓမ္မစက်ကြအတိုင်းပါပဲလို့ပြောရတဲ့ကျွန်တော်တို့ကဒီနေရာမှာဟိုခဏရက်ထားတာပေါ့ဗျာ။အတန်ဖန်းနေဆိုတာကတော့ကျွန်တော်တို့ကဟိုပါပေါ့ဟိုတခါတည်းအလူတွေကိုမရရအောင်အတင်းအဓမ္မစီယုံနေဖို့တော့ရည်ရွယ်မရှိဘူးဗျ။နားလည်ခြင်းနဲ့လူတွေသဘောပေါက်နေတဲ့လူတွေကျွန်တော်တို့ကဟိုဖွင့်ပြဖို့ပဲ။အဖွင့်ပြတာလဲထောက်ခံတယ်ဖြစ်စေ၊ကန့်ကွက်တယ်ဖြစ်စေပေါ့ဗျာ။သူကသူကြိုက်တယ်လို့ဆုံးဖြတ်နိုင်တယ်ပေါ့။အဲအဲ့လိုယူချက်နဲ့ကျွန်တော်တို့ကဖမ်းတာပါဒါယူချက်ကကျန်တာအထူးတော့မရှိဘူးဗျ။ဟိုကိုယ်လိုနားလည်သွားရင်ကိုယ်လိုဒီအစွဲဖောင်းဆောင်ကလွတ်လပ်သွားမှာပဲဆိုပြီးယူချက်နဲ့ဒါကျွန်တော်ကဖမ်းနိုင်ဖြစ်ပါတယ်။ဒါနဲ့ယူချက်ကြီးမတိုက်ချင်တာလို့ခိုက်ချင်တာလို့ကိုလိုကန့်လန့်လို့ချင်တာလို့ဘာစီစဉ်မှမရှိဘူးဗျာ။မရှိဘဲနဲ့ချင်းမယ်ဆိုလဲချင်းချင်းနဲ့ချင်းပေါ့ဗျာဒါတော့ဗေဒနိုင်မယ်တခိုင်းရပါတယ်ဗျာ